အားလုံးပဲမင်္ဂလာပါ။ Ingyin education မှာယနေ့သင်ကြားမယ့်သင်ကြားရေး lesson ကတော့ G6 သင်ယူအခန်း9ရဲ့ lesson-3 ပဲဖြစ်ပါတယ်။ဆရာတို့ပုဒ်စာနံပါတ်3ကိုဆက်လက်လေ့လာလိုက်ရအောင်ပါ။ပုဒ်စာနံပါတ်3မှာအောက်ပါတို့ကိုတွက်ပါလို့ပြောထားပါတယ်။နံပါတ်ကကြီး16ကြိမ်မြောက်မာဂိမ်းကိုလိုချင်တာပဲဖြစ်ပါတယ်။n ကြိမ်မြောက်မာဂိမ်းဤပုံသေးနည်းကိုပြောပါဆိုရင်2 into n minus 1ပဲဖြစ်ပါတယ်။ n ဒီဆရာတို့ကအကြိမ်ရေတွက်ပါထို့ကြောင့် n ရဲ့နေရာမှာ19အစားသင်ပေးရမှာပဲဖြစ်ပါတယ်။ 2 into 90 minus 1ပဲဖြစ်ပါတယ်ဆက်လက်ဖြည့်ရှင်းပေးပါမယ်။ခွင်းထဲကကင်းကိုဖြည့်ရှင်းလို့ရရှိလာသောတန်ဖိုးသည်38ပဲဖြစ်ပါတယ်။ minus 1မှာရရှိလာသောတန်ဖိုးကိုပြောပါဆိုရင်37ပဲဖြစ်ပါတယ်။နံပါတ်ခါခွေ21ကြိမ်မြောက်မာဂိမ်းလို့ပြောထားပါတယ်။2 into 21 minus 1ပဲဖြစ်ပါတယ်ဆက်လက်ဖြည့်ရှင်းပေးပါမယ်။ခွင်းထဲကကင်းကိုဖြည့်ရှင်းလို့ရရှိလာသောတန်ဖိုးသည်42ပဲဖြစ်ပါတယ်။ minus 1မှာတန်ဖိုးကိုပြောပါဆိုရင်41ပဲဖြစ်ပါတယ်။နံပါတ်ကငယ်38ကြိမ်မြောက်စုံကိန်း n ကြိမ်မြောက်စုံကိန်းဤပုံသေးနည်းကိုပြောပါဆိုရင်2 into n minus 1ပဲဖြစ်ပါတယ်။2 into ပါ n ဒီအကြိမ်မြောက်ကိန်းမှာ38အစားသွင်းပါမယ် minus 1ပဲဖြစ်ပါတယ်။2 into ပါခွင်းထဲကကိန်းကိုဖြည့်ရှင်းလို့ရရှိလာသောတန်ဖိုးသည်37ပဲဖြစ်ပါတယ်။2နဲ့37နဲ့မြောင်းလို့ရရှိလာသောတန်ဖိုးသည်74ပဲဖြစ်ပါတယ်။နံပါတ်ကကြီး12ကြိမ်မြောက်စုံကိန်း2 into n ရဲ့နေရာမှာထွဲစားသွင်းပါမယ်ထွဲ minus 1မှာ2 into ပါခွင်းထဲကကိန်းကိုဖြည့်ရှင်းလို့ရရှိလာသောတန်ဖိုးသည်11ပဲဖြစ်ပါတယ်2 17လီ22ပဲဖြစ်ပါတယ်နံပါတ်35ကြိမ်မြောက်မာဂိမ်း35ကြိမ်မြောက်မာဂိမ်းကိုလိုချင်ရင် n ကြိမ်မြောက်မာဂိမ်းဤ formula ထဲမှာအစားသွင်းပေးမှာပဲဖြစ်ပါတယ်2 into 35 minus 1ပဲဖြစ်ပါတယ်။ခွင်းထဲကကင်းကိုဖြည့်ရှင်းပါမယ်။ဖြည့်ရှင်းလို့ရရှိလာသောတန်ဖိုးသည်70ပါ။နောက်က minus 1မှာရရှိလာသောအဖြေကိုပြောပါဆိုရင်69ပဲဖြစ်ပါတယ်။ယနေ့သင်ကြားပေးခဲ့တဲ့သင်ကြားရေး lesson ကိုနားလည်လိမ့်မယ်လို့ထင်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။ရှင်လန်းချမ်းမြေ့ကြပါစေဗျာ။